Taiwan yen battery tong ji ga wei san ni ko thau ba yan dollar 95 tat tan ji shi le jin yi ne a thong saw pisi mya ko yau cha pi yan american ga a ti pyu lai chaung april la 9 ya ni ma thau pyan jin nya ga ba de ၎င်းဟောင်းတရုတ်ပြည်မောင်ကြီးရဲ့ကျူးကျော်မှုတစုံတရာမှကာကွယ်မှုတွေအခုညီဖြစ်စေလိမ့်မယ်လို့ထိုင်ဝမ်အစိုးရကပြောကြားခဲ့ပါတယ်အဆိုပြုထားတဲ့ရောင်းချမှုဟာထိုင်ဝမ်ရဲ့ဒုံးကျည်တိတ်တိတ်စားကိုထိန်းသိမ်းထားနိုင်ရန်အထောက်အကူဖြစ်စေမယ့်အပြင်ဝေဟင်စစ်ဆင်ရေးအတွက်အစဉ်အသင့်ဖြစ်စေရန်တရားစီလိမ့်မယ်လို့ဖိလစ်ပိုင်ကာကွယ်ရေးလုံခြုံရေးပူးပေါင်းအေဂျင်စီကထုတ်ပြန်
ကျွန်တော်တို့ရဲ့ဒီပြုချက်ရရှိတဲ့လက်နက်ရောင်းဝယ်ရေးသဘောတူညီချက်ကိုထိုင်ဝမ်နိုင်ငံသားရေးဝန်ကြီးဌာနကကြိုဆိုခဲ့ပါတယ်။